ငါချစ်သူအတွက်တနတ်တလက်ခစ်ကောင်းလဲနလန်းမထူခစ်ပြက်လဲတုံးလုံးပက်လက်အရက်ဆဲမျက်နာဘဲထောင်ကက်ကြည့်ကြည့်ဘာမှမရှိတဲ့ကျောမွေးတွေအတွက်ငါချစ်သူကိုတနတ်တလက်ဝယ်ပေးမယ်အပြူမဖြစ်ခင်ကအပြူရေပြက်ရဓမ္မတာလာရာကိုဝိုင်းလောင်ကြရင်ကုညီဆောင်မဖို့ထက်မရင်းချင်းဖို့ပဲကြံတတ်တဲ့တောက်ကြောင်ကောင်းတွေအတွက်ငါချစ်သူကိုတနတ်တလက်ဝယ်ပေးမယ်သူ့ရွာကိုကာကွယ်ဖို့ဆိုပဲဒူမီလေးတလက်နဲ့ငှက်ပြောသီးလေးတစ်ဖက်ကကင်ပြီးမကြီးပင်အရေးအောက်ကင်းထိုင်ဆောင်နေတဲ့ရွာသားလေးအတွက်ငါချစ်သူကိုတနတ်တလက်ဝယ်ပေးမယ်ဖက်ကြမ်းတောက်ရင်ကြမ်းဖက်မှုကိုတော်လန်မခန့်ချင်းစိတ်နဲ့ပြန်ချရင်အင်အားမမျှလို့ရန်သူမိရှို့တာခံလိုက်ရတဲ့ရဲဘော်ကိုယောက်အတွက်ငါချစ်သူကိုတနတ်တလက်ဝယ်ပေးမယ်လေရင်နဲ့ဖုံကျဲခံရမှခင့်မိတဲ့လားပြာကျသွားတဲ့ရွာကလေးကိုငီးရန်သူကိုခံပြည့်ရင်ကျသွားတဲ့မြည်လေးအကြောင်းတွေးရင်ဒုက္ခနဲ့မျက်ရည်တဲပြီးစစ်ဆောင်စခန်းရောက်လာတဲ့ငါတို့ဘိုးဘွားတွေအတွက်ငါချစ်သူကိုတနတ်တလက်ဝယ်ပေးမယ်နွားចောင်းသားကနွားរីကိုပြစ်ထန်းတက်သမားကထန်းပင်တွေကိုပြစ်ចောင်းဆရာကចောင်းသားរីကိုပြစ်ပြီးရန်ထောင်ရင်တနတ်ပြစ်လေးကျင့်နေရတဲ့ခစ်ကောင်းစားကြီးအတွက်ငါချစ်သူကိုတနတ်တလက်ဝယ်ပေးမယ်မိသားစုဝမ်းရည်နဲ့ချစ်သူရဲ့လွမ်းရည်အတာထားတလုံးထိုးတနတ်မှာဘဝတစ်ခုလုံးထိုးထည့်ထားရင်တနတ်ကင်ပြီးလဖေးရေးဆိုင်ထိုင်ကြတဲ့ငါတို့လူငယ်မျိုးဆက်အတွက်ငါချစ်သူကိုတနတ်တလက်ဝယ်ပေးမယ်ငါချစ်သူဟာခစ်ကောင်းတော့သူ့ကိုမှစာအုပ်နဲ့ခစ်ပြတ်တော့သူ့ကိုမှရမ်းနဲ့နိုင်ငံ့ခေါင်းဆောင်ထက်ပိုတော်ပြီးရွာဦးကျောင်းဆရာတော်ထက်ပိုတတ်တယ်ရွှေထက်တန်တဲ့ငါချစ်သူတော်လန်ရေးသမားကြီးအတွက်ဖက်စစ်ကောင်းတွေကိုပြစ်တတ်ဖို့တနတ်တလက်ဝယ်ပေးမယ်ငါချစ်သူအတွက်တနတ်တလက်အမြန်ဝယ်ပေးမယ်စိမ့်တွင်တူမီတော်လန်ရေးစာစဉ်တွင်ဖော်ပြထားပါသည်